အဲလက်တလောကတော့အဲဇလန်းတွဲရိုက်နေငွေဆက်ကူ9ရွက်ပေါ့နော် detox ကပြီးသွားပြီဆိုငွေဆက်ကူ9ရွက်ဆိုရဲဇလန်းတွဲရိုက်နေအဲအိခါရှိတယ်ပေါ့နော်ဟုတ်အဲသူက KTV ကောင်မလေးပေါ့နော်အဲအဲ့အရာကကြာတော်တော်လေးပင်ပန်းတယ်ဟုတ်သူကအဲ့လိုမျိုးပေါ့နော်အမကိုစပြီးတော့အမှန်တမ်းပြောအမအရန်မုန်းတဲ့ character ပေါ့ကျွန်တော်ဆိုအဲ့လိုလုံးဝမရိုက်ဘူးအဲအဲ့လိုမျိုးပြောခဲ့ဘူးရယ်ပေါ့နော်ဒါပေမဲ့လည်းအကူကဇလန်းကိုဖတ်ကြည့်လိုက်တဲ့ခါကျတော့ကိုယ်တိုင်ငိုလိုက်ရတယ်ပေါ့နော်အဲ့ဆိုအဲဘာဖြစ်လဲလုံးကြည့်မယ်ဟိုတရုတ်ဆောင်မယ်ဆိုပြီးတော့အဲ့ဒါနဲ့လက်ခံပြီးတော့အဲ့တော့ KTV ဆိုတော့ KTV ရဲ့နောက်အပြင်လောကရဲ့လူတွေပေါ့နော်အဲ့တော့ KTV ကကမ္မလေးတွေဘယ်လိုပုံစံရှိလဲဆိုတော့ကိုက direct ကြီးသွားမေးတာမဟုတ်ဘူးခလန်လန်းကနေသူတို့ရဲ့အမူအရာလေးဘာလေးသွားကြည့်ရပါနော်အဲ့တော့တဘာဝကြကြတယ်ပေါ့အဲဟာသူတို့သွားကြည့်ရရောရှိတယ် KTV သွားတာပေါ့စနိုက်ကျော်လိုငယ်နှောင်းပုံစံမျိုးလေးပေါ့နော်အဲ့ဒါမျိုးကြာအမအတန်ကြီးကနည်းနည်းမာတဲ့ခါကျတော့ဟိုနူးညံ့ရတာချွဲရတာကြာအမအခက်တွေ့တော့မလုပ်ချင်ဘူးအဲ့လိုမျိုးဖြစ်ထားတာပေါ့နော်ဆိုတော့ဒါမဲ့လည်းအခုကျတော့ဘာဖြစ်လဲဒါဟို challenge ပေါ့ကိုတရုတ်ဆောင်လုံးမာတော့ဘယ်ဟာမဆိုလုံနိုင်နေရမယ်ဆိုတဲ့စိတ်နဲ့အဲ့ဒါနဲ့လက်ခံပြီးတော့ရိုက်တာပေါ့မအဲ့တော့အစားတော့ဆိုတော့အဲ့လိုမျိုးပေါ့နော်အဲ့လိုကြီးများဒါမဲ့လည်းအမှုပညာဆိုတာလေဟိုတရုတ်ဆောင်ပေါ့နော်ဆိုတော့စေးစက်ကြအယုတ်ထင်ရမယ်ပေါ့ဘယ်ဟာမဆိုလိုင်းကိုယ့်ဘက်ကလုံနိုင်နေရမယ်လုံကြည့်ရမယ်ပေါ့နော်အဲ့လိုခံယူထားတဲ့အခါကျတော့အမှမရွေးတော့အရင်တော့ဆိုလို့ရှိရင်တော့ကိုကဘာမှမညာမှမသိပဲနဲ့ရှောက်ပြောတာပေါ့နော်ဒါမဲ့လည်းအခုဟာဟိုအားလုံးကခက်ခဲဘယ်နေရာဘယ်ဘိုင်းမဆိုတော့နော်အဲ့တော့လုံကြည့်ခြင်းနဲ့စိတ်ဖြစ်လာတယ်ပို့ပြီးတော့လက်တမိုးထားရတယ်ဟိုစိတ်ဘလို့တွင်းလဲအခါကျရင်တရုတ်ဆောင်အပေါ်ပဲဟန်လုတ်လိုက်တဲ့ဟာပြန်ကြည့်တဲ့အချိန်ကြီးမှာဒါဟန်လုတ်ထားတာဆိုရင်ပုံတယ်အဲ့တော့တကယ်အရှိရာတရုတ်ဆောင်တွေဘလို့လုတ်ခဲ့လဲဆိုတော့တကယ်စိတ်ကိုအဲ့လိုမျောပြီးမှလုတ်တယ်ဆိုတာဟာနဲ့ပြန်ထွက်လာတဲ့ result ကအရန်ကောင်းတယ်ပေါ့နော်ဆိုတော့အဲ့ဟာတွေပြန်ကြည့်ပြီးတော့အဲ့လိုလုတ်တာပေါ့နော်အဲ့လိုမျိုးပေါ့နော်အခုက van ပုံစံမျိုးပေါ့ ruby can ကအရှိတုန်းကလည်းအဲ့လိုမျိုးကောက်ကျစ်တယ်အဲ့လို mean ဖြစ်တာပေါ့နော်ဆိုတော့အဲ့လို mean ဖြစ်တဲ့ character ပုံစံမျိုးတွေကိုလည်းကြည့်ရဲဒါမဲ့လည်းအဲ့ဟာကြီးအတိုင်းတော့မဟုတ်ဘူးပေါ့ကိုလည်းစိတ်ဆိုဘလို့စိတ်နေစိတ်ထားဘလို့ပုံစံရှိတယ်လူတွေမှာဖြစ်လေဖြစ်တာရှိတယ်ဟာမျိုးပေါ့နော်အဲ့လိုပုံစံမျိုးနဲ့ကိုကစိတ်ကိုတွင်းထားပြီးတော့ဟိုတစ်ခါကြာလို့ရှိရင်အိမ်ပြန်ရောက်ရင်တော့မှကိုကအဲ့စိတ်တရားမပြောက်နိုင်ဘူးပေါ့အဲ့လိုမျိုးဖြစ်သွားတာပေါ့နော် ruby king ဖြစ်သွားစကန်လန်တော့ season 1တော့ကြာအဲ့လိုမျိုးပေါ့နော်အမကိုစပြီး van နေရာတော့ဖြစ်နေရဲဆိုတော့ဒါမဲ့အမလုံးဝမစင်စားအောင်လက်ခံတယ်ဘာလို့ဆိုတော့အခု key break တက်ကအရန်နားလေပေးလာပြီပေါ့နော်ဘာလို့ဆိုတော့သူ့ရဲ့အနုပညာအလုပ်ကိုပဲကြည့်ကြရဲသူ့ဟိုလူကိုမုန်းတော့တာမဟုတ်ဘူးပေါ့နော်အဲ့တော့လုတ်ရဲပေါ့နော်အဲ့တော့ season 2မှာပြန်ပါတယ်ဆိုတော့လေကိုအရှိတုံးကကိုမလုတ်ခဲ့ရတဲ့ဟာဟိုမပြောခဲ့ရတဲ့ဇကားတွေဒီမှာခွင့်ရရတာတွေပေါ့နော်အဲ့တော့ထက်တွင်းပြီးတော့ကြိုးစားပြီးလှုပ်ထားရမှာအဲ့တော့ပျော်တာပေါ့နော်အဲ sexy ရတော့လေအမားတို့လည်းအဲ့လိုပွဲအခြေအနေတို့ဟိုအခုနောက်ပိုင်းခေါင်းစဉ်တွေပါတယ်လေ dress code တွေပါဆိုတော့အခြေအနေအရဝေးရတာမျိုးတွေလည်းရှိတာပေါ့နော်ဒါမှလည်းဟိုကိုအမားကတော့ကိုဝစ်ချင်တယ်ဆိုရင်တော့မကိုကအဲ့လိုအရင်ကြီးခဏကိုမလှရတဲ့ပါနေတဲ့ခါကျတော့မဝစ်ဖြစ်ဘူးပေါ့နော်ဒါမှလည်းကိုရီဓာတ်ပုံတွေရိုက်တာတွေပါလည်းရှိတယ်ပေါ့နော်ဟိုဒါမှလည်းအရင်ကြီးပေါ့ဟိုလှတဲ့လူတွေကတော့လေကိုလှနေတဲ့အတွက်ကြောင့်မလို့ဝစ်ချင်ညမှာပေါ့နော်အဲ့လိုပုံစံမျိုးတော့ရှိသွားပါပေါ့အဲ့တော့ကိုမလှတဲ့လူကတော့လည်းအမြင်နဲ့ဖုံးပြီးအဲ့လိုမျိုးဖြစ်သွားအဲ့လိုဖြစ်လိမ့်မယ်ဟုတ်အဲ sexy ကကြတော့လေအမကမဟုတ်အကြိုက်ပေါ့နော်အဲမဝစ်ဘူးတော့မဟုတ်ဘူးပေါ့နော်တခါတည်းကြလို့ရှိရင်အဲ့လို theme တွေပါလာတယ် stylist တွေပါတဲ့အတွက်ကြောင့်မလို့ဓာတ်ပုံရိုက်တာတွေပါဝစ်ပေးရတာတွေလည်းရှိရပေါ့ဒါပေမဲ့အမအနေနဲ့ကြတော့လေဟိုကိုအကြိုက်ကအမအကြိုက်ကဒီလိုပုံစံမျိုးတွေကြိုက်တယ်အဲ့လိုမျိုးတွေကြိုက်တော့ဒီလိုပုံစံမျိုးကိုပိုအဝစ်များတယ်ပြီးတော့အဲ့လိုအပြင်မှာနေတာအဲ့လို jean set t-shirt အဲ့လိုဖြစ်တယ်လို့နေတယ်ဒါပေမဲ့မြန်မာဝစ်စုံကြရင်တော့လူကြိုက်ကြတယ်ဘာဖြစ်လို့လဲမသိဘူးအကယ်ဒမီရင်ခုန်တာကတော့အကုန်လုံးတော်တဲ့လူတွေအကုန်လုံးရကြမှာပါလို့ဟိုရကြပါစေပေါ့နော်ဟိုကိုရီးယားတော့ဟို RP ပြည်သက်အနေနဲ့တက်မယ်ပေါ့နော်အကယ်ဒမီဆူရှင်ကတော့အများကြီးပဲဟိုကမုံဆွဲတို့မီတို့အာပြည်သက်ကိုအခု Toxic Season 2ပေါ့နော် Canal Plus The Land Channel ကနေဟိုအပတ်စဉ်ကြတာပရိသတ်တွေ8နာရီလာနေပါပြီလို့အားပေးကြပါလို့ပြောချင်ပါတယ်အားလုံးကြိုးစားထားကြပါတယ်လို့ဟုတ်